ပါလီစောပါဒီကနေ့အော်တိုဝါလာ၄ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မြေပုံမြို့မှာစစ်ကောင်စီတပ်ကကာတမာတွေကိုအနိုင်ကျင့်ပြီးတနေ့တစည်းကြစီအလေးကြရှော့ဆွေးနေတဲ့သတင်း ရန်ကုန်တိုင်းတာမွေမြို့နယ်မှာရှိတဲ့ဒူနိုင်းရတနာရွှေဆိုင်ကကြက်သိန်း1000ကိုရာဖို့ရှိတဲ့ရွှေတွေခိုးယူမှုနဲ့စစ်ဆေးဖမ်းဆီးခံထားရတဲ့ရခိုင်အမျိုးသမီးတယောက်ဟာရှင်းနေရွှေခေါ်ယူခွင့်နဲ့အကူအညီရယူခွင့်နဲ့ပိတ်ပင်ခံထားရတဲ့သတင်းအာဆာအဖွဲ့ကောင်ဆောင်အာတာဦးလာရဲ့တက်တော်ဆောင်လက်ဖြင့်ဘန်ဒါရဲမုံလေးဖြစ်သူကိုဘင်္ဂလားဒေ့ရှ်နေရှာဆောင်ရဲတပ်ဖွဲ့က
Tamarigo, and I Jimmy, the need to see Jazzy, a later Shosuini Lutiabari. A coolo Shosuini Yama, Katamari, and Ine, the Yama to see Jazzy, the more say Naga, Kagema, Tatayare Lusuari. Dururiha, Erika, Netora Pippi. Second see Tatariha, Erikago, a don't pure up Pippi, a don't pure up Pippi, the Nigo to see Jazzy dog, Katamariga, Tata Bini Yara Pippari. Akulumu Karigo Lata Kainira, Setima Lali Lagrea Pippi, Nibo Muga Lanka Pi Suinire Katamari and Ine, Second Si Deye Amigo Melun Sanainajao, Alija Sanine Nidang Twata Pini Yara Pippari. Lulanga Sawini Edra Aja De Shine Chema, Second Si Taka Akulumu Karigo Shosuinira Garo Mapitin Bulule, Katamariga Suwari. Yamasi Soyaha, Aten Adama Lo Api Si Kaijin. Pidu wang pisi rigo atin adama te yura rigo malo pulo, a pibi saya alotama yea apwe, ILO net the board duni musa choco, lemme ye to tarajao. Dilo yetuha, eight the board duni jetrigo, shopaya yau de lole, ubri yea, chanjin to rig up yoso jawari. Second sita dariha, duro gojo adre, pidu lutuo atom machat in the loo, a kuke sagole, the saya lujiri in it, tisha sisi be a yeu base lorelo, katamari gap yawari. ဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စစ်ကောင်စီရဲ့လုံခြုံရေးနဲ့နေဆက်ရေးအရဝန်ကြီးပုံမူကြီးကျော်သူရကိုနရေးစရာကဆက်သွင်းမေးမြန်းခဲ့ပေမဲ့ဆက်သွင်းလို့မရရှိခဲ့ပါဘူး။ရန်ကုန်တိုင်းတာမွေမြို့နယ်မှာရှိတဲ့ဒုနိုင်ရတနာရွှေဆိုင်ကကြက်သိန်း1900ကိုရာပိုရှိတဲ့ရွှေတွေခိုယူမှုနဲ့ဆွဆွေးဖန်စီခံထားရတဲ့ရခိုင်အမျိုးသမီးတယောက်ဟာရှင်းရွှေတွေခိုယူခွင့်နဲ့ရခို
Lutiavari. Passi dia suesu cantaya dugaro, mibo mune te yat down jiwaga, atanasa conane a yue, a mutaming it yau pipiro, yega akulumio mitazu wenigo, chenchautara pietelo, shine draw wine to zaga narizia de tanago piavari. A pan cantayare, rakai mutaming eha, damwe mune ushima lama shide, dunna yedana shri sanga, August lan nasa shi anima piak son tware, gala dambo, think tango yala dambo shide, shrite pisiri, koyu mune, sose, pansi cantayara pipi, yazda ji, boma, donya shisa dine, de yasuiso cantayara pipari. Dumaha, a shri sanye, pisi lakanye, tanama, alulonida, lila laube shine, debi. တောင်ဝင်ရှိတဲ့ပစ္စည်းလက်ခံရေးဌာနကအဖွဲ့ကောင်ဆောင်နဲ့တခြားသူတွေကိုဖမ်းဆီးတာမျိုးမရှိဘဲနဲ့သူမတယောက်တည်းကိုပဲစစ်ဆေးဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။သူမကိုလက်ရှိမှာတောင်ဝင်မြို့နယ်ရဲစခန်းမှာရှုပ်ရမန်းနဲ့ဖမ်းဆီးထိန်းသိမ်းထားတာဖြစ်တယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့တောင်ဝင်မြို့နယ်တူနိုင်ရတနာရွှေဆိုင်ကိုဆက်သွေးရမှာဆိုင်တောင်ဝ
ကျွန်တော်တို့ရဲ့ဒေါ်လာရဲ့အကျံဖက်နေနေရဲ့အဖွဲ့အရေးဘီအမတ်15ဒေါ်လာကိုစကန်ကိုလာရောက်မေးမြန်းဖို့ပြောဆိုပြီးဖုန်ချသွားခဲ့ပါတယ်။အာဆာအဖွဲ့ခေါင်းဆောင်အာတာဦးလာရဲ့တက်တော်ဆောင်လက်ဖြင့်ဘန်ဒါယေမုံလက်ဖြစ်တဲ့မိုဟာမက်အီရှာနိုမန်ရှော်ဒူရီ29ရက်ကိုဘင်္ဂလားဒေ့ရှ်လုံခြုံရေးတပ်ဖွဲ့ကဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ ဘင်္ဂလားဒေ့ရှ်နိုင်ငံအကြံဖက်နေနေရဲ့အဖွဲ့အရေးဘီအမတ်15ရက်ရင်ကအော်တိုဘာလာ2ရက်နေ့ညတနာရီခွဲအချိန်လောက်မှာကော့ပဇာခရိုင်အိုကီယာမြို့နယ်ကော့တော့ပလောင်ဒုက္ခသည်စခန်အနားမှာဖမ်းဆီးရမိခဲ့တာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်ကသတင်းတွေမှာဖော်ပြထားပါတယ်။အခုဖမ်းဆီးရမိသူဟာ2022ခုနှစ်နိုဝင်ဘာလ14ရက်နေ့ကဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပြိုဆီအနားဘင်္ဂလားဒေ့ရှ
Apwe Wen Kwan Ugole, Pansi Tabi Pitelu Diabare.
အဖန်ခန့်ထားရတဲ့အေရှာနိုမန်ရှော်ဒူရီဟာအာဆာအဖွဲ့အတွက်နိုင်ငံတကာကနေတရားမဝင်လမ်းကြောင်းကထောက်ပံ့တဲ့ငွေကြေးတွေကိုလက်ခံစီမံပေးနေသူဖြစ်တယ်လို့လည်းသတင်းတွေကရေးသားဖော်ပြထားကြပါတယ်။ဒီကနေ့အတွက်ပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်တွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံမှာရှိတဲ့ထောင်တွေမှာအချင်းရှာခံခ
Bangladesh Nisha Zoutago, Maniga Lupian Pay Alidelo Diabari. Rakandine Mount Dom Yuma, Maniga Pulo Kere, Napan Nisha Zouta, a sea away a bima, a kulu Lupian Pay Alida Piabari. Lupian Pay like that, Bangladesh Nangeta, Nasaku, a tema, Gobza call Flan Shake Karanga, Nasatan U, Bendro Ben call Yuaro Kayanga, Le Une, Yinga Madi call Tatau Kayanga, Nauro Bawin Jabari. သူတို့တွေဟာတရားမဝင်နေဆက်ဖြစ်ကြောင်းမူနဲ့မြန်မာဖက်မှာဖန်ဆီးခံထားရသူတွေဖြစ်ကြတယ်လို့လဲဆိုပါရယ်မနေ့ကမှောင်တော်မြို့မှာကျင်းပခဲ့တဲ့နှစ်နိုင်ငံနေချာဆောင်တက်အစည်းအဝေးကိုတက္ကနက်အခြေဆိုင်အမှန်နှစ်နေချာဆောင်တက်ကအရာရှိမိုးဟိုတင်းအာဟာမတ်ဦးဆောင်တဲ့အဖွဲ့ဝင်စီဦးနဲ့မြန်မာအမှန်နှစ်နေချာဆောင်တက်ကအရာရှိတို့ဦးဆောင်တဲ့အဖွဲ့တို့တက်ရောက်ခဲ့ကြတယ်လို့သိရပါရယ
ကိုတိုက်ခိုက်လိုက်ရတယ်လို့သိရပါတယ်။ ဒီတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့အာဗန်အောင်မျိုးပြပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ရမှာတော့ဦးညံ့လွင်အောင်ခေါ်ကိုညံ့ဟာစစ်ကောင်စီတပ်အတွက်လက်နက်ဝေယူခြင်းနဲ့ပြည်ထရေးဝန်ကြီးဌာနအတွက်မျက်နှာဖက်စနစ်ဖက်ရှယ်ရီကော့ဂနီရှင်းပါ CCTV တွေကိုတင်သွင်းတက်ဆင့်ပေးနေသူဖြစ်တယ်လို့လည်းရေးသားဖော်ပြထားပါတယ်။သူကိုယ်တိုင်ကလည်းတက်မတော်မိသားစုလုပ်ငန်းရှင်အဖြစ်ခံယူထားသူဖြစ်တယ်လို့လည်းမျိုးပြပြောက်ကြားအဖွဲ့ရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ဒါအပြင်သူဟာ ထိုင်းနိုင်ငံဘန်ကောက်ဆေးဝေစင်တာတစ်ခုမှာမနေ့ကပြစ်ခတ်မှုဖြစ်ပွားခဲ့ပြီးမြန်မာနိုင်ငံသားတအူးအပါအဝင်နှစ်ဦးသေဆုံးကငါးဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီပြစ်ခတ်မှုကိုအသက်14နှစ်အရွယ်လူငယ်တအူးကပစ္စတိုတနက်နဲ့ပြစ်ခတ်တာဖြစ်ပြီးဘန်ကောက်မြို့ရဲ့လူစီကားတဲ့ CM Paragon Shopping Mall မှာကွန်ပျူတာဂိမ်းကြောင့်နေတဲ့လူငယ်တယောက်ဖြစ်ပြီးတော့သူ့ကိုအရှိန်တိုအတွင်းမှာထိုင်းရဲတွေကဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။2024ခုနှစ်အတွက်ရူပဗေဒဆိုင်ရာနိုဘယ်ဆုကိုပြင်သစ်နိုင်ငံကပညာရှင်3ယောက်ကလက်ခံရရှိခဲ့ကြပါတယ်။ပြင်သစ်လူမျိုးရူပဗေဒပညာရှင်တွေဖြစ်တဲ့ PA အာဂိုစတီနီအန်ဝီလီယန်နဲ့ဩစတေးလျဟန်ဂရီလူမျိုးဖြစ်တဲ့ဖရန်ခရော့စ်တို့ကိုပူးတွေးရှိမြင်လိုက်တယ်လို့အော်တိုဝါလာ3ရက်နေ့ညနေ၄နာရီခွဲလောက်မှာနိုဘယ်ဆုရှိမြင်ရေးကော်မတီကထုတ်ပြန်ကြေညာခဲ့ပါတယ်။သူတို့၃ယောက်ဟာအက်ထိုဆက်ကတ်လို့ခေါ်တဲ့အလွန်သိငယ်တဲ့အရှင်ယူနစ်တစ်ခုနဲ့ပတ်သက်ပြီးတော့စမ်းသပ်ချက်ကိုလှုပ်ဆောင်နိုင်ခဲ့တာကြောင့်အခုလိုဆုရှိမြင်ခံခ
ဒီနေ့ကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာပါ။ကျမတို့နရိဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinjara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇီယာရုပ်တန့်ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးမွန်ရှင်လန်းကြပါစေရှင်။